မင်္ဂလာပါဒီကနေ့ဧပြီလ29ရက်နေ့တွင်ထူးခြားတဲ့နိုင်ငံကသတင်းတွေကိုကျွန်တော်ကေဆက်နိုင်ကတင်ဆက်ပေးတော့မှာဖြစ်ပါတယ်ဂါဇာစစ်ပွဲဆန့်ကျင်ရေးကြောင်းသားဆန္ဒပြပွဲတွေအမေရိကန်ကနေဥရောပနဲ့ဩစတြေးလျအထိပြန့်နှံ့လာတဲ့သတင်းရုရှားအင်အားဖြည့်တင်းမှုကြောင့်ယူကရိန်းတပ်တွေနိုင်ငံအရှေ့ပိုင်းရွာ300မှစုခွာခဲ့ရတဲ့သတင်းနဲ့ထိုင်းနိုင်ငံသားရေးဝန်ကြီးရဲ့ရာထူးကနေရုတ်တရက်နှုတ်ထွက်မှုသတင်းတွေပဲဖြစ်ပါတယ်ပထမဆုံးသတင်းပုဒ်ကတော့ဂါဇာစစ်ပွဲဆန့်ကျင်ရေးကြောင်းသားဆန္ဒပြပွဲတွေဟာအမေရိကန်တလွားမှာရှိတဲ့တက္ကသိုလ်တွေကနေဥရောပနဲ့ဩစတြေးလျရဲ့ကျောင်းတွေအထိကိုပြန့်နှံ့လာခဲ့တယ်လို့အယ်ဂျစီရာသတင်းမှာဖော်ပြထားပါတယ်ပါလက်စတိုင်း 3,400 ကျော်တည်ဆုံးခဲ့ရပြီးဖြစ်တာကြောင့်ဂါဇာစစ်ပွဲအပြစ်ရရေးတောင်းဆိုမှုတွေဟာဒုတိယအပတ်တည်းထိရောက်ရှိလို့လာခဲ့ပါတယ်။ဒါကြောင့်ထောင်ထဲချီတဲ့ကျောင်းသားတွေကဣသရေးနိုင်ငံမှာရှိတဲ့တက္ကသိုလ်တွေရဲ့ယင်းနှိမ့်နှံ့မှုကိုပါပြန်ရုပ်သိမ်းကြဖို့အတွက်တောင်းဆိုနေကြပါတယ်။သက်ဆိုင်ရာကျောင်းအသီးသီးရဲ့အာဏာပိုင်တွေအနေနဲ့ဆန္ဒပြတာမျိုးအထိလက်ခံထားပေမဲ့လည်းတဲထိုးစခန်းချတာလိုမျိုးကိစ္စတွေကိုတော့ရဲတပ်ဖွဲ့ကအင်အားသုံးရှင်းလင်းမှုတွေဆက်လက်ပြုလုပ်နေပါတယ်။ဒါ့အပြင်ဂါဇာစစ်ပွဲဆန့်ကျင်ရေးနဲ့ပါလက်စတိုင်းထောက်ခံရေးဆန္ဒပြမှုတွေကနေဂျူးမုန်တီးရေးနဲ့ဂျူးဆန့်ကျင်ရေးဘက်ရောက်လာမှကိုအာဏာပိုင်တွေဘက်ကစိုးရိမ်မှုရှိနေပါတယ်။ကျောင်းသားယာနဲ့ချီကိုဖမ်းဆီးမှုတွေပြုလုပ်နေပေမဲ့လည်းဆန္ဒပြမှုတွေကတော့ရော့ကျသွားခြင်းမရှိပါဘူး။ဩစတြေးလျရဲ့ဆစ်ဒနီတက္ကသိုလ်မှာလည်းကျောင်းသားယာနဲ့ချီပြီးတန်ထိုးဆန္ဒပြမှုတွေအတွင်းပါဝင်မှုရှိကြပါတယ်။ဂျာမနီမြို့တော်ဘာလင်ရဲ့ပါလီမန်ရှေ့မှာတော့တဲထိုးဆန္ဒပြနေကြပြီးဣသရေးတို့အစိုးရအနေနဲ့လက်နက်တင်ပို့တာမျိုးရပ်တန့်ဖို့အတွက်တောင်းဆိုနေကြပါတယ်။ပြည်သင်းမျိုးရောပါရီကရှောင်းစပိုးလို့ထင်ရှားတဲ့ပါရီနိုင်ငံရေးလေးလာမှုတက္ကသိုလ်ရဲ့ပင်မအဆောက်အုံရှေ့မှာတဲထိုးဆန္ဒပြမှုတွေရှိခဲ့တဲ့အတွက်အတန်းတွေကိုအွန်လိုင်းနဲ့ပြောင်းလဲတင်ကြားခဲ့ရကြောင်းသိရပါတယ်။ And our university is directly complicit through partnering with institutions which profit from the နောက်ထပ်သတင်းဒီပုတ်ကတော့ရုရှားတပ်တွေအင်အားအလုံးရင်းနဲ့ဖြစ်တင်းလာမှုကြောင့်အရှေ့ဘက်စစ်မျက်နှာကရွာ300မှာယူကရိန်းတပ်တွေကိုပြက်စုပ်ခိုင်းခဲ့ရတယ်လို့စစ်သေးနာပတိချုပ်အနေနဲ့ဧပြီလ28ရက်နေ့တွင်အတည်ပြုသွားပါတယ်။ယူကရိန်းစစ်သေးနာပတိချုပ်ဗိုလ်ချုပ်မူကြီးအိုလန်ဇန်နာဆူစကီကအရှေ့ဘက်စစ်မျက်နှာမှာယိုယွင်းလာတဲ့အခြေအနေတွေကိုဖော်ပြသွားခဲ့တာဖြစ်ပြီးအမေရိကန်ရဲ့ဒေါ်လာ61ဘီလီယံဘူးအကူအညီတွေရောက်လာရင်တော့ပြန်လည်တင်ကြိမ်လာမယ်လို့မျှော်လင့်ထားတဲ့အကြောင်းထုတ်ပြန်ခဲ့ပါရယ်။ဒီနေမြေတွေမှာရန်သူဟာနီးဗျူဟာအရအောင်မြင်မှုရတယ်ဆိုပေမဲ့လည်းစီးရဲအရအသာစီးယူနိုင်ခဲ့ခြင်းမရှိဘူးလို့ဗိုလ်ချုပ်မူကြီးဆူဇကီအနေနဲ့မှတ်ချက်ပေးသွားပါရယ်။ယူကရိန်းသမ္မတဗိုလိုဒီမာဇယ်လန်စကီကလည်းလက်ရှိထိန်းချုပ်ထားတဲ့နေရာတွေမှာ KF အနေနဲ့စက်ထိန်းထားနိုင်မှုနဲ့ရုရှားစီစဉ်တွေပေါ်အနောက်ရှက်ပေးနိုင်မှုတို့ကနိုင်ငံတကာမဟာမိတ်တွေကိုလက်နက်တွေအမြန်ပို့ပေးကြဖို့တောင်းဆိုခဲ့ပါရယ်။American Outlook ရဲ့လူနည်းစုဥက္ကဋ္ဌဖြစ်သူ Harkin Jeffrey နဲ့ Zelensky ကစကားပြောကြားခဲ့ရမှာတော့ Washington ရဲ့ Patriot ဒုံးကျည်ကာကွယ်ရေးစနစ်ကိုအရေးတကြီးလိုအပ်နေတဲ့အကြောင်းပြီးခဲ့တဲ့စနေနေ့မှာထက်လောင်းပြောဆိုခဲ့တယ်လို့သိရပါတယ်။နောက်ထပ်သတင်းဒီပုတ်ကတော့ထိုင်းအစိုးရအဖွဲ့အပြောင်းလဲမှာ Pamphrey Fahita Newcomb ဟာသူပူးတွဲရယူထားတဲ့ဒုတိယဝန်ကြီးချုပ်ရာဒူဆွန့်လွတ်ခဲ့ရပြီးနောက်နိုင်ငံသားရေးဝန်ကြီးတာဝန်အတွက်ပါနှုတ်ထွက်စာတင်လိုက်တယ်လို့သိရပါတယ်။ပန်ဖရီကသူဟာနိုင်ငံတကာဆက်ဆံရေးနဲ့စီးပွားရေးနယ်ပယ်တွေမှာရိုးဖြောင်စွာနဲ့အကောင်းဆုံးလှုပ်ဆောင်ခဲ့ပေမဲ့လည်းဒုတိယဝန်ကြီးချုပ်ရာဒူမှဖယ်ရှားခံရတာကိုမကျေနပ်တဲ့အတွက်နိုင်ငံသားရေးဝန်ကြီးအဖြစ်ပါနှုတ်ထွက်လိုက်တဲ့အကြောင်းအတိအလင်းဖော်ပြခဲ့ပါတယ်။ဒါ့အပြင်ထိုင်းဝန်ကြီးချုပ်ဟောင်းသက်စင်ရှင်နာဝဲရဲ့အကြံပေးနဲ့ရှေ့နေဟောင်းဖြစ်သည်ပီချစ်ချူအန်ဘန်ကိုဝင်ကြီးချုပ်ရုံးဝင်ကြီးအဖြစ်ခန့်အပ်ခဲ့တာကတော့အငင်းပွားစရာဖြစ်လာခဲ့ပါတယ်။ထိုင်းခြေကံဥပဒေပုံမှန်160ရာပီချစ်ဟာဝင်ကြီးအဖြစ်တာဝန်ယူခွင့်မရှိဘူးလို့ဒီမိုကရက်ပါတီကကန့်ကွက်ထားသလိုတရားရုံးချုပ်ရဲ့အရာရှိတဦးကလည်းဘန်းငွေနှစ်သန်းပါတစ်တာပေးအပ်မှုရာတရားရုံးမထီမဲ့မြင်မှုနဲ့ထောင်ဒဏ်6လကြာခံခဲ့ရပူပါတယ်။ပန်ဖရီကတော့ပြပရောက်ထိုင်းလူမျိုးတွေဘေးကင်းရေးအတွက်ပါလှုပ်ဆောင်ပေးနိုင်ခဲ့တယ်လို့ပြောကြားခဲ့ပြီးဂါဇာနဲ့လောက်ကင်မှာအဖမ်းခံထားရတဲ့မိမိနိုင်ငံသားတွေလူမျိုးအောင်ညှိနှိုင်းပေးခဲ့တဲ့အကြောင်းသူ့အောင်မြင်မှုတွေကိုဖော်ပြသွားပါတယ်ထိုင်းနိုင်ငံအတွက်နိုင်ငံသားယင်းနှိမ့်နှံ့မှုတွေဆွဲဆောင်ပေးနိုင်ခဲ့တယ်လို့
အစိုးရရဲ့ကုံသွေးရေးတကားဖွင့်မူဝါဒကိုလည်းတိတိယောက်ယောက်အကောင့်ထဲပေါ်နိုင်ခဲ့တယ်ဆိုပြီးပန်ဖရီဘက်ကတုံ့ပြန်ထားပါတယ်နောက်ထပ်သတင်းဒီပုတ်အနေနဲ့ကတော့တရုတ်နိုင်ငံတောင်ပိုင်းကွမ်ကျွမြို့မှာလေဆင်နှမောင်းတိုက်ခတ်မှုကြောင့်လူ9ဦးသေဆုံးက33ဦးဒဏ်ရာရရှိခဲ့တယ်လို့ CCTV အစိုးရပိုင်းရုပ်သံဌာနရဲ့အစီရင်ခံချက်အရသိရပါတယ်ဒီလေဆင်နှမောင်းဟာကွမ်ကျွမြို့ရဲ့ဘေယွန်ခရိုင်မှာစနေနေ့မွန်းလွန်ပိုင်းကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒေသနာအာဏာပိုင်တွေကိုကိုးကားဖော်ပြခဲ့ပါတယ်ဒီဖြစ်အတွင်းစက်ရုံအဆောက်အုံ142လုံးထိပျက်စီးခဲ့ပေမဲ့လည်းလူနေအိမ်တွေတော့မပြိုကျခဲ့ဘူးဆိုပြီးနိုင်ငံပိုင်သတင်းအေဂျင်စီဆွင်ဟာမှာဖော်ပြထားပါတယ်။အဲ့ဒီမြို့ရဲ့အရေးပေါ်စီမံခန့်ခွဲမှုဌာနအပါအဝင်ရာသီဥတုမိသက်ရေပေးဝေနဲ့ကျန်းမာရေးဌာနတွေဟာကယ်ဆယ်ရေးသမားတွေကိုအခင်းဖြစ်ပွားရာဒေသစီဆေးလွတ်ခဲ့ပြီးနောက်ရှာဖွေရေးနဲ့ကယ်ဆယ်ရေးလုပ်ငန်းတွေအဆုံးသတ်ပြီးဖြစ်တဲ့အကြောင်းဆင်ဟွာသတင်းဌာနကအစီရင်ခံခဲ့ပါတယ်။ဒါအပြင်ကောက်တီအရွယ်စားရှိတဲ့မူသီးတွေပါရွာသွန်းခဲ့မှုကြောင့်ကွမ်တုံပြည်နယ်မှာရှိတဲ့လင်မြူတွေနဲ့လူနေခြံတွေပါထိခိုက်ပျက်စီးခဲ့တယ်လို့ဖော်ပြထားပါတယ်။梁田村气象站录得最大阵风是每秒 20.6 米。နောက်ထပ်သတင်းဒီပုတ်အနေနဲ့ကတော့ Tesla ကုမ္ပဏီရဲ့ CEO ဖြစ်တဲ့ Elon Musk ဟာ April 28ရက်နေ့ကတရုတ်မြို့တော်ပေကျင်းကိုမကြေညာဘဲရောက်လာခဲ့တယ်လို့သိရပါတယ်။တရုတ်နိုင်ငံမှာ Tesla ရဲ့အလူလျောက်မောင်းနှင်စနစ် FSD ကိုတုံ့ပြန်ပေးဖို့နဲ့မောင်းနှင်မှုဆိုင်ရာအချက်လက်တွေကိုပြပရွှေ့ပြောင်းခွင့်ပေးဖို့ Elon Musk အနေနဲ့လာရောက်ညှိနှိုင်းခဲ့တာဖြစ်တယ်ဆိုပြီး Reuters သတင်းကဖော်ပြထားပါတယ်။တရုတ်ဝန်ကြီးချုပ် Lee Chan နဲ့လည်း Musk ဟာတွေ့ဆုံခဲ့တဲ့အကြောင်းပြည်တွင်းမီဒီယာတွေမှာဖော်ပြထားပါတယ်။ American Company ဖြစ်တဲ့ Tesla ရဲ့တရုတ်ပြည်မှာဖွံ့ဖြိုးတိုးတက်နေမှုဟာနိုင်ငံခြားစီးပွားရေးနဲ့ကုန်သွယ်ရေးပူးပေါင်းဆောင်ရွက်မှုဆိုင်ရာအောင်မြင်တဲ့ဥပမာဖြစ်ကြောင်း Lee Chan ကမှတ်ချက်ပေးခဲ့ပါတယ်။ဒါအပြင် Max ဟာလီချန်းကိုတွေ့ရတာဂုံယူချောင်းနဲ့ရှန်ဟိုင်းမှာကလေးကတည်ကျွမ်းခဲ့တာဖြစ်တဲ့အကြောင်းသူ့လူမှုကွန်ရက် Expo မှာရေးသားထားပါတယ်။ American နိုင်ငံမှာ Tesla ကုမ္ပဏီရဲ့အလိုလျောက်မောင်းနှင်စနစ်ကိုလွန်ခဲ့တဲ့လနှစ်ခန့်ကစတင်မိတ်ဆက်ခဲ့တာဖြစ်ပေမဲ့လည်းတရုတ်ပြည်မှာတော့ခွင့်ပြုချက်မရသေးတာကြောင့်အခုလိုစောင့်ဆိုင်းနေရတာဖြစ်ပါတယ်။တရုတ်နိုင်ငံက Tesla ကားတွေရဲ့ data အချက်လက်အကုန်လုံးကို American C တည်ယူခွင့်မရှိဘဲတရုတ်ပြည်မှာသာထိမ့်သိမ်းထားရတာလည်းဖြစ်ပါတယ်။ဒါကြောင့် algorithm အတွက်လိုအပ်တဲ့ဒီအချက်လက်တွေကိုလွှဲပြောင်းခွင့်ရရှိဖို့ Max ကိုယ်တိုင်လာရောက်ညှိနှိုင်းခဲ့တာဖြစ်တယ်ဆိုပြီးသတင်းတွေကဖော်ပြထားပါတယ်။ We 外资企业提供更优的营商环境，更有力的综合支持，让各国企业安心放心。နောက်ဆုံးသတင်းဒီပုတ်အနေနဲ့ကတော့အရှေ့တောင်အာရှနဲ့တောင်အာရှတို့လောက်မှာအပူလိုင်းပြင်းထန်မှုတန်းရှင်းဆိုင်နေရသလိုဖိလစ်ပိုင်နိုင်ငံရဲ့မြို့တော်မနီလာမှာလည်းအစိုးရအကြောင်းတွေနှစ်ရက်တာပိတ်ပို့ထိကြေညာချက်ထုတ်ပြန်ထားရပါတယ်။အခုလိုမျိုးရာသီဥတုပြောင်းလဲလာမှုကြောင့်အပူလိုင်းတွေကိုပုံမကြပြင့်စေကပုံမအကောင့်စေပြီးမကြခဏဖြစ်ပွားစေနိုင်ကြောင်းသိပ္ပံပညာရှင်တွေကသုံးသပ်ထားပါတယ်။ April 28ရက်နေ့ကစံချိန်တင်အပူချိန်မြင့်တက်ခဲ့ပြီးနောက်မနီလာမြို့တော်မှာကျောင်းတွေကိုတနင်္လာနေ့အင်္ဂါနှစ်ရက်တာပိတ်ဖို့အတွက်ညွှန်ကြားထားပါတယ်ဒီနေ့အတွင်းထိုင်းမှာဆိုရင်အပြင်းထန်အပူရှက်မှုကြောင့်တေဆုံးသူ30ဦးထက်မနည်းရှိလာခဲ့ပါတယ်ကမ္ဘောဒီးယားမြန်မာဗီယက်နမ်အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်တို့မှာလည်းလာမယ့်ရက်ပိုင်းအတွင်းအပူချိန်40ဒီဂရီဆယ်စီယက်နဲ့အထက်မှာဆက်ရှိနေအောင်မယ်လို့ခန့်မှန်းထားပါတယ်လွန်ခဲ့တဲ့နှစ်ရဲ့ကမ္ဘာအပူချိန်ဟာစံချိန်တင်မြင့်တက်ခဲ့တယ်လို့အထူးသဖြင့်အာရှမှာဆိုရင်လည်းအပူချိန်မြင့်တက်မှုလျင်မြန်လာခဲ့တယ်လို့ကုလသမဂ္ဂမိုးလေဝသနဲ့ဇလဗေဒအဖွဲ့ကထုတ်ပြန်ထားပါတယ်ကမ္ဘောဒီးယားရဲ့အချို့ဒေသတွေမှာအပူချိန်43ဒီဂရီဆယ်စီယက်အထိမြင့်တက်နိုင်တယ်လို့သတိပေးထားတဲ့အပြင်ဗီယက်နမ်ရဲ့နိုင်ငံမြောက်ပိုင်းမှာပါ47ဒီဂရီဆယ်စီယက်အထိရှိနိုင်တယ်ဆိုပြီးခန့်မှန်းထားကြပါတယ်အိန္ဒိယမှာလည်းအပူလိုင်းကြောင့်ရွေးကောက်ပွဲမဲပေးမှုပေါ်ထိခိုက်နိုင်တယ်ဆိုပြီးဖော်ပြထားပါတယ်ဘင်္ဂလားဒေ့ရှ်ကတော့အပူချိန်ပြင်းထန်နေပေမဲ့လည်းကျောင်းတွေဆက်ဖွင့်ထားဖို့ဆုံးဖြတ်ထားတဲ့အကြောင်းသိရပါတယ်ဟုတ်ကဲ့ပါနိုင်ငံတကာသတင်းတွေကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်ကျွန်တော်ကတော့ကေဆက်နိုင်ပါ